ကဲဒီနေ့မြန်မာပြည်အတွက်အရေးကြီးတဲ့ကာလရောက်နေတယ်အဲ့ဒါကကျွန်တော်မြန်မာပြည်နဲ့ပတ်သက်ပြီးမှကျန်းစာကိုဆက်ပြန်လေ့လာတယ်အဲ့တော့ကျွန်တော်ပါကောင်းစင်တက်ချင်းတယ်လို့ဆိုရင်မြန်မာပြည်နှစ်90တွေးကျင်စာဆိုတာလေအဲ့ဒီကောင်းစင်နဲ့လေ့လာမယ်မြန်မာပြည်နှစ်90တွေးကျင်စာဆိုတာလေဘာလို့တွေးကျင်စာလို့မေးတယ်တယ်ဆိုပူချောအောင်စားနဲ့ရေပေါ်တုံးကြည့်လေဂျပန်ပြည်သွားတော့တုံးကြည့်ဆို30ပေါ့တွေးဖောက်ပြီးမှကျန်းကျင်ကြတာလေမြန်မာပြည်အတွက်သစ္စာရှိဖို့ပေါ့နော်မြန်မာပြည်အတွက်အဲ့ဒါကလောကနဲ့ကြည့်မယ်ဆိုရင်ကောင်းတယ်လောကမယုံကြည်သူဖက်နဲ့ကြည့်ဆိုလေကိုလူမျိုးတွေပေါ့ကိုတိုင်းပြည်တွေသစ္စာမဖောင်းပေါ့တွေးနဲ့ကြမ်းကျင်တယ်လေဒါမဲ့တွေးရအန်တရပလောက်ကြီးတယ်လို့ဆိုသူမသိဘူးလေအဲ့ဒါကိုကျွန်တော်ကျမ်းပိုက်နဲ့ဖတ်ပြမယ်အဲ့ဒါကဒီမှာဟိပြေကို16ကနေ20ကိုကျွန်တော်ဖတ်မယ်နော်အမွေခံစီချင်းကအခွင့်ပေး၍စာချုပ်တီအမှုမှာလဲစာချုပ်တီလင်စာချုပ်တော်သူတီဧကအမှန်တရားမီမှန်ပြီးတဲ့အကယ်၍မတည်လင်ထိုစာချုပ်တီမတည်တေမတီတဲ့ထိုကြောင့်ပထမပရိနေတရားကိုစင်တော်အခါအတွေ့နဲ့ကင်း၍မစီရင်တရားတော်နဲ့ပါသမျှသောပညတ်တို့ကိုမောရှေတီလူပေါင်းတို့အားဟောပြောပြီးမှရည်နဲ့ရောတော့နွားစိတ်အတွေ့ကိုယူ၍အနီဆူတော့တူမွေတတ်တော်ဟုတုပင်ညွနှင့်ကျမ်းစာကို၎င်းလူအပေါင်းတို့ကို၎င်းဖြန့်လျက်ဤအတွေ့ကတင်၌ဖျားခင်ဝန်ခံတော်မူသောပရိညအတွေ့ဖြစ်၏ဟုပြောဆို၏တဲတော်နဲ့ဝတ်ပြုသောတဆာများကိုလည်းထိုနည်းသူအတွေ့နဲ့ဖြန့်ရ၏တကယ်ပထမပရိညလို့ခေါ်တယ်ကျမ်းစာပြောတာလေပရိညဆိုရင်လောကစကားကစာချုပ်လေအဲ့ဒီစာချုပ်အဲ့ဒါကိုတီးအောင်လူနာလေနည်းနဲ့ပြောတယ်လူတယောက်တားသမီးမရှိဘူးကိုပိုင်လေသူများခလေးကိုမွေးစားမယ်တားကြီးလိုအမွေပေးဖို့လေမွေးစားအဖေမေကစာချုပ်ချုပ်တယ်တဲ့အဖေမေပိုင်တမျှကိုမေးပိုင်စရမယ်ပေါ့နော်စာချုပ်တယ်တဲ့အဲ့ဒီစာချုပ်ကိုအကုန်ထဲဖော်ဖို့အတွက်စာချုပ်တော်သူဧကမန်တရားမယ်တဲ့စာချုပ်တယ်လို့လေမတည်ဘူးဆိုရင်စာရွက်ပေါ်မှာရှိတယ်မွေးစားအဖေမေအသက်ရှင်တည်ရင်အမွေယူလို့ရလားမယူလို့မရဘူးလေတင်မအဲ့ဒီစာချုပ်တော်သူကရတာလေဒါကြောင့်အဲ့ဒီနိုင်ပြတာဒါကြောင့်ပထမပရိညိတရားလို့ပြောတယ်အဲ့ဒါကပညတ်တော်10ပါလေပညတ်တော်10ပါတိနာတုံပေါ်မှာယူလာပြီးမှမောရှေကတဲတော်ဒီအကုန်ဆော့ဖို့ကရိယာတွေအကုန်လုပ်ထားပြီးပုံထားပြီးကြောက်ပြားလေးယူလာထားပြီးနွားစိတ်ရဲ့အသွေးကိုတွန်းပြီးမှအိမ်ထုံထဲမှာထည့်ပြီးမှလေရည်နဲ့ရောတော့ပြီးမှဟုတ်တုပင်ညွတ်နဲ့ကျန်းစာကိုဖြန့်တယ်တဲတော်သစားပလာဖြန့်တယ်လူကိုလည်းဖြန့်တယ်တာကအသွေးနဲ့ဂတိဝင်ခံချင်းပရိညိလေစာချုပ်တာလေဒါကြောင့်ပထမပရိညိကိုစာချုပ်တဲ့ချိန်မှာတဲ့အသွေးနဲ့ကင်းပြီးမစီဘူးတဲ့ဒါလားအသွေးနဲ့စာချုပ်တာလေကဲအသွေးနဲ့ပတ်သက်ပြီးမှဘလော့အန်တရရှိတယ်လေဆိုရင်ဒီစာချုပ်ကဘယ်သူချုပ်ဖះကချုပ်တာဘယ်သူချုပ်လဲလူကဘာမသိဘူးလေဖះခိုင်းတဲ့လို့ရတယ်လေဖះကကိုတိုင်အသွေးနဲ့ကင်းပြမစီဘူးစာချုပ်မချုပ်လူနဲ့ချုပ်တဲ့ချိန်မှာဒါကြောင့်ဒီမှာကြည့်အဲ့ဒီစာချုပ်တဲ့ကြောင့်အဲ့ဒီစာချုပ်ကကျိန်စာဖြစ်သွားတယ်ဒီမှာကြည့်ဂလာတိအခန်းကြီး3အငယ်30ကျွန်တော်ဖတ်ပြမယ်နော်
ကလာတိအခန်းကြီး3အငယ်30မှာပညာတရားရဲ့အကျင့်ကိုအမိပြုသောသူရှိသည်များတို့သည်အကျင့်နဲ့ဆက်ဆံကြ၏အကြောင်းမူကားပညာရေးကျမ်းစာနဲ့ပါသမျှသောစကားတို့ကိုအမြဲမကျင့်သောသူတိုင်းကျင့်တော်မူခြင်းကိုခံစေတည်းကျမ်းစာလာ၏တဲ့ကဲအဲ့တော့ပညာတရားဆိုတာတဲ့ကျင့်ချင်းနဲ့ဆိုင်တဲ့တလားကျင့်ထားတာလေဘာနဲ့ကျင့်ဆိုတက်စာချုပ်တာလေအဲ့ဒါကကျင့်တယ်လို့ခေါ်တယ်ဒါကြောင့်အမြဲမကျင့်နေတဲ့လူကလူပြုတ်တဲ့လူလေအေးကျင့်ချင်းခံမယ်တဲ့အေးဒါကြောင့်ဖယားကတွင်းနဲ့စာချုပ်တော့ကြောင့်ဖယားကူတော်တိုင်လာပြီးမှအကျင့်ခံရတာလေကျင့်ချင်းခံရတာလေဂလာတိ3:73မှာဖတ်ပြမယ်နော်ဂလာတိ3:73မှာထို့ကြောင့်ဖျားခင်ရှိတော်နဲ့ပြည့်ညက်တရားအဖြစ်အပေတို့မြဖျောက်မရတို့မရောက်နိုင်ဟုထေရှားလျက်ရှိတစ်တဲ့နဲ့ဆွဲသားခြင်းကိုခံရတော်သူတိုင်းကျင့်ချင်းကိုခံရတော်သူဖြစ်ဒီကိုကြားစာလာတည်နဲ့အညီခရစ်တော်ဒီငါတို့အတွက်ကြောင့်ကျင့်ချင်းကိုခံရတော်သူဖြစ်ငါတို့ကိုပြည့်ညက်တရားဤကျင့်ချင်းမှရွေးနှုတ်တော်မူပြီးဟာလေလုယာအဲ့ဒီစာချုပ်တော်သူဧကမန်တရားမယ်ဆိုတာလေဖယားကစာချုပ်တာလေတောင်ယူပြီးစာချုပ်တော့သူကိုယ်တိုင်လာတရားတယ်သူတေတာယူတေတာမဟုတ်ကျင့်တဲ့ဖက်မှာတေတာလေဒါကြောင့်တရားဟောရာအခန်းကြီး20 မှာကြည့်တဲ့ချိန်မှာတစ်တိုင်မှာဆွဲသားချင်းခံရတော့သူတိုင်းကကျင့်ချင်းခံရတော့သူဟူမှတ်ရမယ်ဆိုတာလေအဲ့ဒီကားတင်ကကျင့်ချင်းခံရတဲ့ညာလေလောကစကားနဲ့အတေဆိုးနေတေတာပေါ့နော်အတေဆိုးနေတေတာအဲ့ဒီအတေဆိုးနဲ့ကျင့်ချင်းခံတဲ့ဖက်မှာဖယားကူတော်တိုင်လာအကျင့်ခံတော့အဖြစ်အခုတော့ပညာတရားကျင့်ချင်းကငါတို့ကယ်လိုက်ပြီဟာလေလုယာငါတို့ကိုဂျေစုတရားထဲမှာတွင်ပြလိုက်တာလေဒါကတွင်ရဲ့ပရိနိစာချုပ်တွင်နဲ့စာချုပ်တာကဲဒါကြောင့်ဒီနေ့ဘာလို့လဲဆိုရင်ထပ်ပြီးမှဣသရီလလူမျိုးတမိုင်းကျုံကိုထပ်ပြောမယ်ဣသရီလူမျိုးယေရမိအခန်းကြီး30ယေရမိအခန်းကြီး30အငယ်34ကနေ36ကိုကျွန်တော်ကြည့်ရအောင်နော်34ကနေ36ငါနာမဖြစ်တမုတ်တော်ပိမှန်ကိုညညွတ်စေခြင်းကဆက်စွန်ပွေတော်အရာတို့ကိုတွင်ထားကြပြီတကားသူတို့တာတမီတို့ကိုမောလူဖယားအပူဇော်ခြင်းကဟေတုံတာဤချိုင်နေရှိတော်ပါလဖယားကုံတို့ကိုတီလုကြပြီဟုယူဒအမျိုးတို့အပြစ်ယူဒအမျိုးအပေါ်တို့အပြစ်ရောက်စေခြင်းကသူမြလောက်ဆက်စွန်ပွေတော်အမှုကိုငါမမထားငါအလင်းအလိုမရှိပဲပြုတ်ကြပြီဟုသာဝရဖျားမိတော်မူတဲ့တို့ရတဲ့တာပေမုတ်တိချင်းပေကာလနာပေအဖြစ်ပါပလုံရှင်ပင်လက်တို့ရောက်မည်ဟုတခင်ရောက်မည်ဟုတင်တို့ဆိုတတ်တော်ဤမျိုးကိုရေမ၍ဣတရီလာအမျိုးကြီးဖျားခင်သာဝရဖျားမိတော်မူဒီကားတဲ့အဲ့ဒါကပါပလုံလက်ထက်မှာကျွန်းခံရမယ်ဘာဖြစ်လို့လဲဆိုရင်ရှောလမုန်စောတဲ့ပိမှန်တော်ထဲမှာခန္ဓာလူမျိုးကိုယ်ကြတဲ့ရုပ်တုစင်တို့လေသာဝရဖျားကိုယ်ကြတဲ့ညာတွင်းနေတဲ့နော်နတ်ပူဇော်တဲ့ညာအခုတာသမီပူဇော်ပြီးမှအခုအယုတ်ပြတယ်မလားတာသမီပူဇော်တဲ့အဲ့ဒီနတ်ဖျားအယုတ်ကလည်းလုပ်တယ်ခန္ဓာလူမျိုးလှုပ်တဲ့အကူသူတို့လည်းလှုပ်တယ်ဒါကြောင့်ဖျားကဒီနေ့ဘာလို့ဆိုရင်အဲ့ဒီလှုပ်တဲ့အတွက်ကြောင့်သူတို့ကိုဒီနေ့ကျင့်ချင်းခံမယ်ဒီမှာကြည့်ခန္ဓာလူမျိုးကိုယ်ွယ်တဲ့နတ်ဖျားလေတာသမီပူဇော်ရလေအဲ့ဒါလူကိုတပ်ပြီးပူဇော်ရဆိုတွေးသွင်းတာလေအဲ့ဆိုရင်ပါကျင်စာတွေးကျင်စာဖြစ်သွားတယ်ပါကျင်စာလဲ
တွေးကျင်စာတွေးလူရဲ့အတွေးနဲ့လေတက်ပြင်းမှာပူဇော်တာအဲ့ဒီခန္ဓာလူမျိုးတွေကိုကွယ်တဲ့နတ်ဖျားရဲ့ရစ်ပလင်တိဆောက်တယ်အဲ့ဒီရစ်ပလင်ကတားရဲ့ကိုထဲမှာလေကလေးကိုထဲပြင်းမှာကျွေးတာအခုအမေရိကန်မှာကိုဆောင်ပြင်းမှာကလေးတွေဖြတ်ခွင့်ပေးတာအဲ့ဒီနတ်ဖျားကစားတာအဲ့ဒီနတ်ဖျားကလေအခုကနီးပညာနဲ့ဒီလူတော့ပူဇော်ဆရာမလို့ပဲနဲ့လေတက်လိုက်တာနဲ့အဲ့ဒီနက်ကယူတာပေါ့တက်လိုက်တာနဲ့လေကိုဆောင်ပြေးမှာကလေးကိုစီးထိုးပြီးတက်ပေါ့နော်တက်လိုက်တာနဲ့အဲ့ဒီနက်ကယူတာပေါ့ဝန်းထဲဒီမှာလဲဝန်းထဲမှာပူဇော်တာလေဝန်းထဲမှာထည့်ရတယ်အခုကတော့ကိုဆောင်တဲ့ထဲမှာတက်ပလိုက်ရတယ်အဲ့ဒါကဘာလဖျားဘာလဲဘာလဖျားကကလေးကိုပူဇော်တာလေကလေးကိုစားတာအခုကပါလုံးကလေးဖြတ်တာကိုဦးစားပေးတာလေကျမ်းမကြီးအမခံလေအဲ့ဒါကနတ်ဖျားနဲ့ဆိုင်တဲ့ရစ်ပူဇော်ခြင်းဖြစ်သွားပြီဒါကြောင့်ဣတရီလလူမျိုးတွေကတဲ့နေ့90ကျွံတော့ခံမယ်တဲ့ယေရမိအခန်းကြီး25ကိုကနဲ့စတိကိုကျွန်တော်ဖတ်ချင်တယ်နော်ကိုကနဲ့စတိအဲ့တော့ဤပြည်၌ဤပြည်နိပြည်သားများတို့ကို၎င်းပတ်ဝန်းကျင်နဲ့ညီတော့ရှိတော့လူအမျိုးမျိုး၎င်းစစ်တဲ့စေချင်းငါအိတ်ကျွန်းပါပလုံရှင်ပရင်နိပုခနိဇာအစရှိတော့မြောက်ပြည်သားအမျိုးမျိုးအပေါင်းတို့ကိုငါမာလိုက်၍ဆောင်ခဲပြည်လင်းရှင်းဖြတ်စီ၍ဤပြည်သားတို့ကိုအံ့ဩပွေရာကဲ့ရဲ့တန်ကိုကြားရာအစဉ်အမြဲလူစိတ်ညံဖြစ်လိမ့်မည်တဲ့ဤသူတို့ဒီဝမ်းမြောက်သောအတန်ရွှင်လန်းသောအတန်မင်္ဂလာဆောင်သူတို့သားဤအတန်သူတို့သမီးအတန်ကျိတ်ဆောင်တန်နဲ့မိခွဲအလင်းကိုငါကွယ်ပြော့စေမည်တဲ့ဤပြည်တလျှောက်လုံးဒီလူစိတ်ညံရာအံ့ဩပွေရာဖြစ်လိမ့်မည်ဤလူမျိုးတို့ဒီအနိ90ပတ်လုံးရှင်ပတ်လုံးပါပလုံရှင်ပြည်အမှုကိုဆောင်ရွက်ရလိမ့်မည်တဲ့အနိဘယ်လောက်လဲ90ဒါကနိ90ဆိုရင်ပါဠဘုရားကိုကလေးတွေကိုလေကလေးတွေအရှင်လက်တက်တာလေကျွေးတဲ့အဖြစ်ကြောင့်နိ90ဒါဆိုရင်နိ90ကျွန်းခံနေဆိုတာလေကျွန်းဆိုတာဒီနိတူရဲ့ကျင်စာပေါ့တွေ့ကျင်စာကဲအဲ့ဒါကဒီကျမ်းပိုက်ကိုအခုဖတ်သွားတဲ့ကျမ်းပိုက်ကိုဘသူကတော့ဖတ်မိတယ်လဲဆိုရင်တန်ရီလလက်ထက်မှာတန်ရီလကတော့ဖတ်မိတာတန်ရီလခန်းကြီးကိုအငယ်တိကနေချော့တိဖတ်မဆိုအကုန်တိရတယ်ဒါမဲ့လူရင်းပဲဖတ်မယ်ဂျေရုဆလင်မြို့ပြည့်စည်၍အနိ90လွန်စီမီဟုသာဝရပြာဤပြာတိတို့ကိုပရောဖက်ယေရမိခံဖို့ဒီဖြစ်ကာလီလဲနိုင်ငံအစိုးရတော့မေရိမျိုးအရှုရုတန်တာရီနန်ဆန်ပထမနေ့တွင်ငါတန်လာတီထူနိပေါင်းအည်အတွက်ကိုကျမ်းစာအဖြစ်တီးရတော့ကြောင်းတဲ့ဒီအခုယေရမိကျမ်းလေအခုဖတ်သွားတဲ့ကျမ်းပိုက်ကိုလေကျမ်းစာအဖြစ်တီးရတော့ကြောင်းဟာငါတို့ဒီနိုင်ငံကိုကျွံလာဖြစ်တာလေဘယ်နှစ်ရှိသွားပြီလဲနိ90ပြည့်ခဲမလို့ပြောတာလေဟာ90ရောက်နေတယ်ကွာနိ90လေဒါနဲ့နိ90ရောက်ပြီဆိုတာလွတ်ပြေးမှာပဲအလိုမနေဘူးအစာရှောင်းရှော်တဲ့အဝပြာနဲ့လူပြီးတောင်းတာလေပြာနဲ့လူပြီးမှဖယားသခင်ကိုဆုတောင်းတာနိ90ကျင်စာလွတ်ဖို့တော့မှဆုတောင်းဖို့လိုတယ်ကိုစာပြုတ်အပြည့်ဝင်ချတောင်းမှပေးဖို့လိုတယ်တမျိုးတာလုံးကိုစာတီတိုင်လာကိုတခုလုံးကိုဖတ်တိုင်လာကအစာရှောင်းရှော့တဲ့ဦးပြာနဲ့လူပြီးမှဖယားသခင်ကိုဆွတ်တောင်းတာကဲအဲ့ဒါကဒီနေ့ဘာလို့လဲဆိုရင်ဣသရေလမျိုးနေ့90ဒါနဲ့မြန်မာပြည်နဲ့ပါဆက်ဆိုခုမြန်မာပြည်စဉ်းစားတော့မယ်ပူချောင်းစံကရဲပေါ်တုံးချေလေကောင်းဆောင်မလား
这帮比嘛叮当多的人啊，冬季时要冬时，对呢对到嘞，对到也不路可能嘞，是他妈古对里头嘞，一啦二啦药比嘛不，阿龙这三么泡当时到家的嘞，阿你对金沙撇多啦，有么好不？对金沙撇多了，刚上过路上来嘞。也玻璃都亲戚呗，都是带车呗。哎啦，啥当文炮，抽多度一个嘛，第二门标的嘞。拍下古典啥就了么啦？对那啥就了嘞。拍下古典对比嘛录了嘞。那么哪包呢？可你嘛比对了文炮不是的嘞，刚送的来嘞，录地步。就那。不就欧美不要说的啥欧洲怕不的，不都得的，可能我说的要比那嘞，什么啥看咯，人浪就干过嘞，因个哩干嘛弄那罗的，背不来的木嘞，正如真动嘛，拉瓦卡也是俺路做嘞，送到位嘞，不就路真的，别带嘛啥欧西的，不，我还不会嘞，冇不，车堂了，嚯，真懂嘛？车堂个，个不出你问个得的是啦，啥乌边带天嘛有事啦的，如也不清晰嘞，呢，你嘛比个金沙顶多了，金沙顶多了，碰到木那表表嘛，下代嘛比伢也讲上的，因为嘞。那下代嘛面嘛比较都得上的，好的喏，比伢也基本上东亚要到的，比伢也嘞，娘上那个比多的，都得上那个深夜上那个比多的，但也好也讲看见那实习，么怕到不，俺生涯干的工地怕多来，顶多报道。得要来当到今天明个啦，面胡木噶说了啥来哩？多嘛明个啦，牛呢明个啦，大子面明个啦，你弟呢比明个啦，都那西瓜比明个啦，表里呀呢明个啦个没有闹来没的，今天嘞，对嘛子？路脚个今天看呀人。都那13的面个明个来带不到的，米鸡嘛啥鱼，龙安嘛啥鱼嘞，德瑞上嘛啥鱼，大的米嘛啥鱼，比伢也嘛啥鱼嘞，你嘛比他们讲个鸡嘛属于，第那色浪里大起来真东北喏，第拉树浪里白浪里浪西他们都有浪的个蒙古浪路他们来的，这卡对嘞。每次话嘞么好，公司无啥的带来了嘛，蒙古是不胖哪里？带哪里？所有个带哪里？浪不浪么偏了？浪少看不起我，少被水茶园的来了，地位别个来的了，木个急了啦，不都嘛没少有，浪么偏也了。你嘛比这样啥的破旧话的那个干哩，去做家多了，去种家多了，你嘛比干哩，给，比伢伊东亚西外东亚，拍钢水这种多的，拍钢水，好，这样啥的季节送给他们收别的呢嘞，让了收别的呢，请你嘞。地大看来收别单的，没虚荣。地基本了地边嘞，公口边嘛都有比较用的，今天看下来路嘞，那说亚没路苗人比路的，亚的无啥难的，看过亚多嘞，有多没弄的，一天嘛都他比的，包天嘛嘞。面嘛是开始嘞，跑台嘛爬下树了嘞，把嘛没提要着，
အဲ့ဒါကလူဒီယောနိုင်ငံရောအဲ့ဒီကောင်းဆောင်နဲ့အုပ်ချုပ်တဲ့နိုင်ငံကဒီလိုဖြစ်သွားတယ်နော်တရင်ကောင်းတစ်ခုရှိတယ်တရင်ကောင်းလေမြန်မာပြည်ဣသရေလလူမျိုးကနေ့40ပြည့်တိုင်းတမိုင်းပြောင်းလဲလေလေကနန်ကဣသရေလနဲ့ဆိုင်တယ်ထူးဆန်းတာတော့ဒီမှာကြည့်မြန်မာပြည်ဒါဣသရေလနိုင်ငံလေဣသရေလနိုင်ငံနဲ့မြန်မာနိုင်ငံကကွင်းဆက်ချိတ်ထားတာလေကွင်းဆက်ချိတ်ထားတာလေဣသရေလနိုင်ငံက1948ခုနှစ်မေလ14ရက်နေ့မှာလွတ်လပ်ရတာလေမေလ14ကျွန်တော်18ဥယျာဉ်နဲ့ထွက်တဲ့မြစ်အကြောင်းတင်တာတိလေလေခြံထဲမှာတမြစ်လေအပြင်မှာလေးဖြာလေအကူတူပီမှာတူတက်တဲ့ရက်လက14တိလေလေယေရှုကားတွေမှာတေတာလေအတွင်းဝလုံးတစ်ထဲလေအကူတူပီကထွတ်မြတ်ကျမ်းခန်းကြီးစနစ်အငယ်6မှာရေးထားတယ်အကူတူပီလေပထမလ14ရက်ညဦးရမှာတူတက်မယ်တဲ့အဲ့ဒီတူကဘသူပုံဆောင်ခရစ်တော်လေတိကောအခန်းကြီး9အငယ်9ရှိမှာငါတို့ပက်တခါတူတငယ်တီခရစ်တော်ဖြစ်၏တဲ့အာမင်ငါတို့ပက်တခါတူကဘသူလဲခရစ်တော်ဖြစ်ဟိုရုံးကအကူတူရဲ့ပက်တခါကတကယ်တူငါတို့ပက်တခါကခရစ်တော်ဟုတ်တယ်နော်ခရစ်တော်ကဲပက်တခါတူကခရစ်တော်ဖြစ်သွားတယ်ကဲဒါကြောင့်တူတက်တာ14ရက်နေ့တူတက်တဲ့ရက်လေပေချင်းလဲဆိုရင်ညဦးရံလို့ခေါ်တယ်ဘယ်လိုခေါ်လဲညဦးဆိုတာမနက်ပိုင်းကို AM ခေါ်ရမလားညညီကိုဘယ်လိုခေါ်လဲ PM ကိုတီနီ3 4 5 6 9 10 10 11 12ရှိတယ်မလားပထမညာနာယီကိုညဦးလို့ခေါ်တယ်ပထမနာယီကိုဘာလဲညဦးဆိုတာနာယီအများထဲမှာပထမနာယီကိုဦးလို့ခေါ်တယ်ကဲယေရှုတေတာအကူတူပြမှာတူတဲ့ရက်လပဲတူတဲ့ရက်လပဲယောဟန်အခန်းကြီး19အငယ်14ကနေ16မှာရေးထားတယ်သူနိအချင်းကပက်တခါဆိုတူတဲ့ရက်ပြောတာနော်ပက်တခါအဖိနိတစ်ချက်ဒီအချင်းလောက်ရှိရတဲ့တစ်ချက်ဆိုရင်မနေ့ပိုင်းလားညညီပိုင်းလားတစ်ချက်ညညီပြောတာတစ်ချက်ဆိုတာလေညညီတစ်ချက်ဟိုကညဦးလို့ပြောတာမလားအဲကူမှညဦးဆိုတာနိုင်ပုံဖိအင်းနိုင်အများကြီးထဲမှာပထမနိုင်ကိုညဦးလို့ခေါ်တယ်လေတမတိမှာကတော့ညညီပိုင်းမှာညနိုင်အများကြီးထဲမှာတီနီ3 4 5 6 9 10 10 11 12သွားမှာမလားတစ်ချက်လို့ပြောဆိုရင်ညညီပိုင်းအဲ့ဒါကအေကူတူပီတူတက်တဲ့အချိန်နာရီနဲ့အတူတူပဲကဲ14ရက်နေ့မှာတက်တယ်ဘယ်ရက်လဲကဲယေရှုခရစ်တော်ဝတ်လုံကလည်းတည်တဲ့ချိန်မှာလေယောဟန်19အငယ်23 24မှာအတွင်းဝတ်လုံကတထဲတဲ့အတွင်းဝတ်လုံကဘယ်နဲ့ထဲလဲတထဲအပြင်ဝတ်လုံက3ပိုင်း4ပိုင်းအပြင်ဝတ်လုံကဘယ်နှပိုင်းလဲအပြင်ဝတ်လုံကဒီမှာကြည့်ယေရှုခရစ်တော်လက်ဝါးကားတယ်မှာအတေခံလိုက်ချက်မှာအတွင်းဝတ်လုံကတထဲပဲအပြင်ဝတ်လုံက4ပိုင်းခွဲယူတယ်ဘယ်နှပိုင်းလဲဒါဆိုတိ4ပေါ့အေဒီဝိညာဉ်မှာခြံထဲမှာတမိအပြင်မှာဘယ်နှဖျားလဲအဲ့ဒါခရစ်တော်ဝင်ပြည်ဆုံးတာတူတက်တာ14ရက်တိ4လေအတွင်းဝတ်လုံတိအပြင်ဘယ်နှပိုင်းလဲတိ4လေယေရှုပေါ်မှာပြည်ဆုံးတာမဿဲခန်းကြီးတိအငယ်19မှာအာဗြဟံကနေဒါဝိဒ်တောင်14ဆက်တိ4လေဒါဝိမှဘာဗလုန်တိုင်အောင်14ဆက်တိလေ14ဆိုတိလေ
ปาปลงมาคริสโตการมาตัดที่กาเตสเลสเดตาอุมิวยูสิงกอร์เลยตาจงเสเลกายิสุปพิสงตัวเลยเตเชแกทุสังนารออิสราเอลมิวลุลาเยียระท่องกูยาเลสชิคุนีเมลาเสเลยในบายาเมลาบล็อกเลยเสเลสติเลยกันนั่งกับตัวตัวเลยเมื่อมาปีกาเลยท่องกูเลสชิคุนีจะนำราเลยยะละกว่ามั้งล่ะตาแม่ละกว่าเป็นแม่เยกกับตัวตัวเลยเลสุระเลยตาเป็นแม่เมื่อมาปีกูจังสาเทมายกนี่ละกันรอตูแต่ละปัทมาละลูกเยอะมั้งล่ะทำยาสนีอังเงช่องมาเลยปัทมาละเสลียนี่มาตูแต่มลูกเยอะเลยปัทมาละสุดที่กี่เมื่อมาปีลุลาเยียระจานาวริลาสุปัทมาละเลยเลสุดที่เลบอကျွန်တော်ပြောတဲ့ဟိုအိမ်မှာတွားအဲ့ဒီကြောင့်ပြောပြတော့ပြောပြဆရာလာလေပထမလာဆိုတော့လေတီလေးပဲတဲ့ဟိုကနမ်းမှာတွားမတူမဲ့လာကိုဖြစ်လိုက်လေဣစရိတီလေးမြန်မာပြည်ကပထမလာဆိုတီလေးပဲတဲ့တလားလက္ခဏာလေအေးဟုတ်တာပဲနိပြောမှငါလည်းပေါက်လာတယ်ဣစရိနဲ့တွားကွင်းဆက်ချိတ်တာဟာလေလုယာကဲဣစရိလူမျိုးကြောင့်ထပ်ပြောမယ်အကူတူပြေမှာနိလေရကြုံခံမယ်ကပောက်ချန်ခန်းကြီး15 73ကနေ16မှာရေးထားတယ်နိဘာမလောက်လဲ400လေးကနံပေါ့တောလေရကြောင့်နိ40ဟုတ်တယ်နော်တရားသူကြီးနိ400တရားသူကြီးလက်ထက်မှာလေနိ400ပြီးရှောလုဘယင်းနိ40တာဝိဘယင်းနိ40ရှောလမုန်နိ40မောရှေတိနာတော်မှာရက်40ယေရှုအစာရှောင်တာဘယ်လောက်လဲ40ခဏလေကဲအဲ့တော့1940ရှိကနေ1940ရှိကနေ1988တင်မှာကြည့်အရေးတော်ပေါ်ပေါက်လာလေရှိပနေလုံးလဲရှိလေးလုံးအရေးတော်ပုံဆိုတာလေရှိလေးလေဟုတ်တယ်နော်ရှိလေးလုံးနိ40ပြည်တာနဲ့မြန်မာပြည်ပြောင်းလဲမှုတစ်ခုဖြစ်လာတယ်ရှိလေးလုံးလေးကနနဲ့လေပါပြောင်းလဲလဲဆိုလေကတိတစ်ခုလွတ်မြောက်သွားတယ်လေကတိနော်နပတိလူတုကောင်းဆောင်တော့အောင်ဆန်းစုကြည်ပေါ်ပေါက်လာတယ်ဟုတ်တယ်နော်ပေါ်ပေါက်လာတယ်ဒါလူတုတွေလေနောက်တိုင်းတာရီအထူးသဖြင့်ယုံကြည်သူတွေလေနိုင်ငံတကာရောက်သွားတယ်ဒီကိစ္စနဲ့လေပြပထွက်လာတာလေတလွာလွတ်မြောက်သွားတယ်ကဲဒါကတလွာလွတ်မြောက်သွားတယ်အပြည့်မလွတ်တိဘူးတွေးကျင်စာကနိ90လေတွေးကျင်စာကပါလဲနိ90ဆိုတော့လေနောက်ထပ်ဘလောက်ကြံသေးလဲ30ကြံတယ်30တိနိဘလောက်လဲ90ပြည့်တော့မလဲ88ကနိ40ပြည့်တဲ့နိလေလွတ်လပ်ရပြည့်မှာလေမြန်မာပြည်ကအိုးစုပ်ပြတ်တဲ့ဆင်းရဲတာဒီမန္တလေးလမ်းနဲ့ယထာဝင်လာပြီဆိုရင်လေဟိုအမိုက်ပုံမှာနေတဲ့ဆင်းရဲသားရက်ကလေပလတ်စတစ်နဲ့လေအဲ့ဒါဘလောက်ဆင်းရဲတယ်စဉ်းစားကြည့်အဲ့ဒါကစင်စာတင်သွားတယ်ဆိုတော့ကျွန်တော်ကျန်းစာအပြည့်တော့ပေါက်လာတယ်ဒါနဲ့40ပြည့်တဲ့ချိန်မှာတော့လေကတိခုလွမြောက်တော့မြန်မာပြည်သားနိုင်ငံတကာရောက်သွားတာဟာလေလုယာအဲ့ဒီမတိုင်မီလူတို့စိတ်ချတဲ့ကောင်းဆောင်မရှိသေးဘူးပေါ့နော်စိတ်ချတဲ့ကောင်းဆောင်လူလာရဲ့ဖခင်ရဲ့တမီတော့အောင်ဆန်းစုကြည်ပေါ်ပေါက်တယ်လေဟုတ်တယ်နော်က
给阿拉的老他来没？阿库，通阿库那通呢不老嘞，阿库，那通那设定属于你困些比多比，那你做哪比？当你睇要你嘞，你困些都比多比，阿库都比你来啊种看没路标嘞，但咩？东亚来些嘛路的，来呀东些嘛路的，不老嘞。阿路耶的，他们要讲生意，来些地嘛依他的，你来呀东西西多卡，古都别干意大利啦路出的路耶的，他所以标准个阿不然标准个你来呀不标的，不老不多了，东西不多了，不像那爸爸都是的。那么哪里？给他属于阿库变对没喏？阿库你困的你东西连是时间呢？阿库那通的是地水，你东西比多比？你东西比嘛？那你做哪比？阿库来，那你做哪比来？他属于阿库这样，这谁木个这个皮啦？对吗？去。哦，克里多个拉瓦家的嘛，今年也地下皮lum样了没啦？阿拉毕业在进去就那么表来不？那阿库和表没？给，你本来弄了，土上那表没喏？这样上的多概念啦嘞，你阿弄对吗？去。好嘛，奶奶阿婆在弄阿起来对啦。你阿弄，那生那叶那拉那汤那是地是哪里？你阿弄阿叶多崩阿几节皮哪里？你阿弄，给你阿弄阿个能表没？以色列个汤锅呀，类似西可你没拉是啦，没所以个能不老了。阿拉嘞，阿个能嘞。阿龙没录的，你妈比个嘞，January 那是不他妈罢了，不他妈拉嘞，来个嘞没录，不他妈拉嘞没录的啦，讲啥天嘞？阿姑你妈比个咯，January 拉皮多比他们，以色列你妈比那把盖的了属于哪个能嘞？没拉说哪个能嘞？阿姑你可能在别的钱嘛，你阿龙属于哪个能嘞？你本来弄了，他属于本来弄了，个能，哈利路亚，对吗？去，用脚你比脱不嘞，用你来嘞，大众，库钱你只么属于，大家录的你用你比，哈利路亚，录的你用你比，而我们嘛比个以色列的买呢多钱的。给我可能种类了，我可能哈可能啊讲上，我老呢我呢讲个鲁邦不落去了，我同居的嘞，我同居的，给，里中个耶稣来他妈的给是嘛呗，但me里去呢，讲啥说里去嘛没必多不，温热地别是变哦，个温热地别变多没。某数了亏多帮手呢，有人看起巧，你是困一个呢，确实冬天过怕么所以，我讲见个新得的一点冇皮来的，我个沙多土地地钱呢是没见了没，冇啦，但呢，第二那不是得的个，第二好不个讲送呗，第二嘛没讲特别过来嘞，特别你没讲啦。米路人们特不拉的，陶拉一旦呢，现在是嘎嘎古罗马西巴来的，问你这边哪来了？对这边哪来了嘞？就那不是他干么地方？我打沙巴路打标的嘞，哈，送个位啦，奥朗西啦，没定价咯，我对到巴苏了嘞，那边特讲个问你这边，他讲。耶稣哈讲见个先得的一点木，耶稣古的波度勒看，
ငါတို့ဝိညာဉ်ထဲမှာဖယားဝိညာဉ်ရောက်လာတယ်လေထာဝရတက်ရတယ်လေမောလားလက်ခံလိုက်ရစားတာလေအဲ့ဒါကအတိတ်ပဲကအဲ့ဒါကဲအဲ့ဒီမုတ်ကခရစ်တော်ပုံစံလေတော်တော်ထားလိုက်မယ်နောက်ထပ်ပြန်ပြောမယ်ငါးနှစ်ကောင်ငါးဘယ်နှစ်ကောင်လဲငါးနှစ်ကောင်လေငါးနှစ်ကောင်ဆိုတော့ဘာဖြစ်လို့နိပဲထဲတယ်လဲနိကနန်းကိုပြန်သွားမယ်လူကာအခန်းကြီးအခုမို့ငါးလုံးနဲ့ငါးနှစ်ကောင်ကရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး6ပေါ့ရှိကနေ73မှာပြောနေတယ်ဒီကျမ်းပိုက်ကလည်းဟောဒီကျူရကျမ်းပိုက်လေးလာခြင်းတဲ့လို့ပေါ့နော်ရှိမဆိုထည့်ပေးမှရမယ်မှုငါးလုံးကပြီးသွားပြီငါနှစ်ကောင်လူကာခန်းကြီးငါကနေစက်တီကိုဖိုင်ပေတရုကညလုံးပေါ့ငါကိုပိုက်ကုန်ပြည့်တာမရောက်လေတကောင်မမရောက်ဘူးပိုက်ကိုစီးကြောပြည့်မှနေစိတ်တကြပြည့်နေတဲ့ချိန်မှာယေရှုရောက်သွားတယ်လေကိုငားတယ်လူနဲ့လွတ်တဲ့ညာတွန်းခင်းပြည့်မှတရားဟောတာပေတရုထဲမှာယုံကြည်ခြင်းရောက်နေမှတည်တယ်တလားယင်းနဲ့ရောက်ရွှေ့ပြငါကိုအုပ်ဆောင်လို့ပြောချင်မှာပိုက်ကုန်ချတဲ့ချိန်မှာပိုက်ကိုစုပ်မတက်ငားရတာလေနစီဘာလေဘယ်တော့လဲနိကနန်းလေနိလူမတက်ရတယ်တဲ့ဒါနဲ့ပေတရုအော်လိုကိုတော့အပြစ်ကြီးလာတဲ့ကျွန်တော်စီမှာဘာလို့လာတယ်လဲထွက်သွားပါလို့ပြောတယ်မင်းကိုလူများတဲ့တန်ခါပြစ်စေမယ်လူဖမ်းတာလေအဲ့ဒီငါတန်ခါတီအဖွဲအလုံးယေရှုနောက်လိုက်တာပေတရုကြောက်ထဲမလိုက်ဘူးအငယ်စတိဖာကြီးရှိတမြအဲ့ဒီလူရှိတမြစွန့်ပြလိုက်တော့လူ90ဖြစ်သွားတယ်လူဘယ်လောက်လဲလူကခန်းကြီး30တိမှာလူ90ကိုနှစ်ယောက်စီလို့အင်္ဂလိပ်လေတပည့်နှစ်ယောက်အင်္ဂလိပ်တော့ခဲ့တယ်လေနိကနန်းအဲ့ဒါက90ပြီးဖျားကအလုတ်လုံးမယ်ဝိညာဉ်ဖမ်းတယ်လို့လေအာမင်အဲ့ဒီမုတ်ကစားကြလေခရစ်တော်လက်ခံရင်သာဝရတရမလဲအတိပဲဖြစ်တယ်ကဲဒါဆိုရင်နောက်ထပ်ကနန်းပြန်ပြောမယ်ငါနဲ့နိပွန်ဘယ်လောက်လဲခွန်ကြီးလေတရားဟောရကျန်15တိကနဲ့14မှာရေးထားတယ်ခုနှစ်နှစ်ပြီးရင်အကျွေးတွေကိုလွတ်ပြမယ်အိမ်နီးနာအမျိုးတွေယူတလူချင်းချင်းဣတရီလာလူချင်းချင်းမယူရဘူးကျုံခံတဲ့လူလည်းလွတ်ရမယ်ခုနှစ်နှစ်ကျုံခံရမလားတီတန်မလွတ်လားသူစင်ရဲ့ပြောက်လုံးပေးရမယ်တဲ့သူကခုနှစ်နှစ်မင်းစီမှာလွတ်ပေးပြီးပြီတဲ့တလားခုနှစ်နှစ်ပြည့်လွတ်ချင်းခုနှစ်ဆိုရင်ပါလဲလွတ်ချင်းခုနှစ်ကနန်းလေကဲတလောတော့မယ်နော်ဣသရေလမျိုးကပါပလုံမှာနိခွန်စေကျုံခံတယ်နိဘလောက်လဲတွေးကျင်စာနော်နတ်ဖျောက်ပူဇော်တဲ့ပြည်တန်လေဒါသမီးတွေကိုလူရဲ့အသွေးနဲ့ပူဇော်တာလေအရှင်လက်တက်တာလေအဲ့ဒါတွေးကျင်စာဖြစ်တယ်နိခွန်စေကျုံခံလားတဆွေကဲပါပလုံကနဲ့နိခွန်စေပြည့်ချင်မှာလွတ်တယ်မဟုတ်လားလွတ်လားလွတ်တဲ့ချိန်မှာဒီတိုင်းမလွတ်ဘူးပြောပြမယ်တန်လခန်းကြီးကိုတစ်ခုလုံးကိုဖတ်ကြည့်နော်အဲ့မှာဒီတန်လအစာရှောင်တဲ့အကြောင်းတွေရေးထားတယ်ကိုအပြည့်နဲ့ပိုးပြည့်အပြည့်ကိုတဲ့တောင်းပန်နေတဲ့တဲ့လားရှော့တဲ့အဝပြာနလို့ပြီးတောင်းပန်တယ်လေကျမ်းစာထဲမှာဒီလိုရေးတယ်ဝုပြွာကြခန်းကြီး26အငယ်40နီးမှာရေးထားတယ်ဣတရီလလူမျိုးတွေကဖျားစကားနားမထောင်လို့တိုင်းသမားမှာကျွန်းသွားခံလေတဲ့တလားစိတ်နှလုံးနှိတ်ချပြီးမှငါထံမှာစွတောင်းရတဲ့အာဗြဟံဣဇက်ယာကုပ်ကိုပြုတ်ထားတဲ့ဂတိတော်ပြန်တရိယာပြည့်မှာလေညီရင်ပြီကိုပြန်ပို့မယ်တဲ့အဲ့တော့ဖျားကပြောရင်အာဗြဟံဣဇက်ဖျားပြောတယ်လေအာဗြဟံဣဇက်ထိပဲခန္ဓာပြီမှာထားပြီးအကုတုပြီလွတ်လိုက်တယ်လေအဲ့ဒါကလေ
Eri Abraham Isaac Yaakov 30 ထိကိုခန္ဓာပြည်ကိုပေးမယ်ပြောထားတာလေဒါကြောင့်တန်ရီလကကိုပြည့်နဲ့ပိုးပြည့်ပြည့်ကိုတကယ်အစာရှုံတောင်းမှလည်းမှာဖျားကနားညောင်းတယ်အဲဇရာမဆာအဲဇရာအခန်းကြီးတီအငယ်တိကနဲ့တုံးမှာအဲ့တော့ပရောဖက်ယေရမိပြောထားတဲ့စကားပြည့်စုံစေခြင်းကတဲ့ထာဝရဘုရားဒီပေရိရှင်ဘုရင်ကိုနှုတ်ဆို၍တလားပေရတိရှင်ဘုရင်ကဣရန်နိုင်ငံဘာနိုင်ငံလဲတန်ရီလာစုတုံးလာဣရန်နိုင်ငံဘာပလုံကအီရတ်လေအီရတ်နိုင်ငံမှာအစာဆုံးတာနော်အဲ့ဒီတော့က empire ကုလသမဂ္ဂ empire ကအခုကကုလသမဂ္ဂခေါ်တာပေါ့အဲ့ဒါက empire ဟိုတော့ empire ခေါ်တယ်ကပ empire ကအီရန်ကအုပ်ချုပ်တာဘယ်ကအုပ်ချုပ်လဲနိုင်ငံပေါင်း129ပြည်နိုင်ငံပေါင်းဘယ်လောက်လဲအဲ့တထာဝုထုခန်းကြီးတိအငယ်တိကနဲ့တုံးမှရေးထားတယ်အီရန်အုပ်ချုပ်တာလေနိုင်ငံပေါင်း100ဟိုကျန်းစာမှာတော့နိုင်ငံလို့မရေးပြည်လို့ပြောတယ်129ပြည်အုပ်ချုပ်တဲ့မင်းတဲ့လားဟိုမှာတော့ပြည်ပဲတုံးတယ်နိုင်ငံပေါင်းအခုကိုဆိုလေနိုင်ငံပေါင်းအုပ်ချုပ်တဲ့ကပ္ပအမ်ပါယာအုပ်ချုပ်တဲ့နိုင်ငံဘယင်ကိုတော့ဖျားကနိုးစောတာဟုတ်လားတော့နိုးစောပြီးမှဣတရီလာလူမျိုးမှန်တဲ့စာရေးတာလေဂျေရုဆလင်မှာပိတ်မှန်တော်ဆော့အလုံးပြန်စေတဲ့တိုင်းနိုင်ငံရှိသမျှဖြန့်တာလေတိုင်းနိုင်ငံရှိသမျှဆိုနိုင်ငံပေါင်းဘယ်လောက်လဲ129နိုင်ငံ129နိုင်ငံပူတာအဲ့ဒါ empire ကောင်းဆောင်လေဘယင်လေဖယားကခိုင်းပြီးပူတာအခုဆိုရင်အခု empire ကကုလသမဂ္ဂ empire ဘာ empire လဲအမေရိကန်ကအုပ်ချုပ်တာလေနိုင်ငံပေါင်း194နိုင်ငံလားမသိဘူးနေရာပြည့်တော့မယ်ကုလသမဂ္ဂ empire လေအမေရိကန်ကအုပ်ချုပ်တာအခုကမြန်မာပြည်နိခွန်စေပြည်သွားတော့ကုလသမဂ္ဂလုံခြုံကောင်စီခဏနာစီဝိထိုင်နေလေတဘောပေါ်လားမြန်မာပြည်လွတ်ဖို့လေဟာလေလုယာအာမင်မြန်မာပြည်လွတ်ဖို့နော်နိုင်ငံပေါင်းစုံတဖို့ဝင်နေဖို့လေတရုတ်ကခံထားတယ်လေဟုတ်တယ်နော်တရုတ်ကခံထားတယ်အဲ့တော့မြန်မာပြည်ကဒါဖားချင်းဝေဒနာပဲဒါမဲ့ပြောချင်တာတော့ဒီကနေလွတ်မြောက်ဖို့ယုံကြည်သူတွေစွတောင်းချင်းကိုလိုတယ်ကဲအဲ့ဒီကြောင့်ပြောမယ်ယေရမိခန်းကြီးရှိအငယ်16မှာငါဤလူမျိုးတတူတမီအော်ဟိတန်ကိုဝေတော့ပြီကကြာရည်တဲ့မြန်မာပြည်နဲ့အမေရိကဆိုနီးလာဝေးလာဒီဝေးတဲ့ပြည်ကနေမြန်မာပြည်တော့စွတောင်းလို့ရတယ်ဟုတ်တယ်နော်ဝေးတော့ပြည်ကနေစွတောင်းတဲ့တန်ကိုငါကြားတယ်တဲ့အာမင်မယုံကြည်သူကတော့ကပါကျော်တော့ပြီဆန္ဒဖော်ထုတ်တာလေမဟုတ်လား但是ငါတို့ယုံကြည်သူအလေးရောက်လာပြီယုံကြည်သူအလေးရောက်လာပြီငါဤတူတမီဆိုယုံကြည်သူလားမယုံကြည်သူလားငါဤတူတမီအိုဟိတန်ကိုဝေတော့ပြီကငါကြားရည်တဲ့ဆိုတာဖျားကြဖို့အခုစွတောင်းဖို့လိုတယ်အခုပါစွတောင်းမဆိုရင်ဖျားစီမှာအယူခံတဲ့ချိန်မှာအခုစစ်တပ်မြန်မာတပ်မတော်ကိုလည်းအပြည့်ဝင်ချတောင်းမှပြရမယ်မုံပြီးမှတောင်းလို့ဖျားကနားမထောင်ဘူးနားထောင်ဖို့ကတော့လေခွန်းလွတ်တဲ့ချင်းထဲမှာပဲဖျားအလုပ်လုပ်တာအာမင်နမူနာကြည့်မယ်ယေရှု
ကားရင်ပေါ်မှာအပြစ်မရှိပဲတင်တယ်မလားသူကိုတက်တဲ့အပြစ်ကိုလည်းလွတ်ပေးရတယ်သူခမဲတော်လည်းလွတ်ပေးဖို့တောင်းတယ်လေအေးသူတို့ကမတိပဲနဲ့လောက်တာသူတို့ပြစ်လွတ်ပေးပါလို့ပြောတယ်လေမဟုတ်လားဖယားနာထောင်ခွတ်လွတ်ချင်းမှာပဲနားထောင်တယ်ငါတို့ယောနာလို့ပေါ့ရက်40ပြည့်စီမယ်ဆိုတော့မြို့ပြည်မှာထိုင်ဆော့ပြီးကြလာမြည်ကြတာကိုမြည်ချင်ယောနာစိတ်တက်လေအေးအဲ့ဒါကလေဒီနေ့အဲ့လိုမဟုတ်ဘူးဖျားကတော့ငါတို့အိုဟိတန်ကိုကြားဖို့ကတော့ခွင့်လွှတ်ခြင်းလို့လေအခုမြန်မာပြည်သားတွေဆန္ဒပြတော့ကြည့်မယ်ဆိုရင်ခွင့်မလွတ်နိုင်တဲ့လေတံပဲလေနာကြည့်မို့ပဲကဲစားမရှိဘူးငါတို့ကအပင်ကလူတွေကဝေးတော့ပြည်ကနေလေလုံးကိုစားပြုတ်အပြစ်ဝင်ချတောင်းမှာပဲအပြစ်ဝင်စားတောင်းပြီးခွင့်လွှတ်ခြင်းနဲ့ပဲဖျားလို့ချီနှုံချင်းကစာတန်ချီကုစကန်ခွန်းနဲ့ချင်းကဖျားချီကုစကန်အလုတ်လုံးနေလေစာတန်ကလို့ချီနှုံတဲ့ဖက်မှာလို့ဖျားကအလုတ်လုံးခွန်းလို့တဲ့ဖက်လို့အာမင်တခင်ဦးရဲ့တပေါ်မတူဘူးကဲမျိုးစိစိတ်ချင်းကိုပြန်သွားမယ်အဲ့တော့ဒီမှာကြည့်အဲ့ဒါမပြီးသေးဘူးထွမြောက်ချမ်းခန်းကြီးတုံးကိုပြန်သွားမယ်ဣတရီလာလူမျိုးအေကုတုပိမနိ400ကျုံခါမလားငါဤလူဒုက္ခဆင်းရဲကိုလည်းငါမြည်ပြီးတဲ့သူရဲ့အော်ဟိတန်ကိုလည်းငါစီတက်လာပြီးတဲ့ဟုတ်လားငါလူတို့ရဲ့အော်ဟိတန်လေငါစီတက်လာပြီးတဲ့ဒါကြောင့်အငယ်ရှိထက်မြတ်တုံးအငယ်ရှိမှာခန္ဓာလူမျိုးရှိမျိုးကြောင့်ရေးထားတယ်နှုတ်နဲ့ပြားရည်စင်းတဲ့ပြီကိုပုတ်ချင်းကဖျားကိုယ်တည်းပြောတာလေငါဆင်းလာပြီတဲ့ဟာလေလုယာဘယ်သူဆင်းလာဖို့လို့လဲငါဆင်းလာပြီတဲ့တရင်ကောင်းမလဲဒါကြောင့်ဣသရေလတမိုင်းနဲ့မြန်မာပြည်နိုင်ငံရဲ့တမိုင်းကတတ်တူညီတော့ကြောင့်အချင်းတန်းနေပြီမဟုတ်လားဟာလေလုယာအဲ့တော့ထိုးဆန်းအောင်ဖွယ်ကိုထပြောမယ်နိကနန်းနဲ့အလုပ်လုပ်တာပါပလုံကလွတ်တဲ့ချိန်မှာအဲဇရနဲ့နီဟာမိအသုံးပြုတယ်အဲဇရနဲ့နီဟာမိလေဟုတ်တယ်နော်အဲဇရမဆာနီဟာမိမဆာဆိုရှိလေအဲရကအဲဇရကပိမန်တော်အလုပ်လုပ်ရတယ်ဆောက်လို့ရည်လေနီဟာမိကချန်စီယူကာတာလေဥတရင်ခတ်တာလေကျန်းစာထဲမှာလေနေရောက်လောက်တာလေဟိုတို့အလုတ်လို့ကောင်းဆောင်လမ်းကျုံနဲ့လောက်တာဣတရီလာကေဖို့မောရှိလမ်းကျုံနဲ့လောက်တယ်လေကပါကူကေဖို့ယေရှုလမ်းကျုံနဲ့လောက်တယ်လေမဟုတ်လားဖျားမျက်နာရှာတဲ့လူရဲ့လမ်းကျုံနဲ့လောက်တာအာမင်ဖျားတခင်ကတော်ဆာဆာကိုလေကဲမထင်မှပဲနဲ့အင်္ဂလန်နိုင်ငံပယီမိသားစုမွေးစားတာဖြစ်သွားတယ်မဟုတ်လားပြီးသူအမေရိကန်လာတဲ့ချိန်မှာသူ့ညီရကိုလေလွတ်တဲ့ညာတစ်ခုပေးထားတာလေဒီလွတ်တဲ့ညာကိုဖယ်ပြမှာလေအဲ့ဒီညာဒေါက်တာဆဆကုလသမဂ္ဂကိုစလေညာလေအထူးကိုစလေညာရောက်သွားတယ်ဟာလေလုယာလမ်းကျုံတယ်လို့အဲ့ဒါဒေါက်တာဆဆဖက်ပေါ့နော်ဖယားလူအဲဇရညာပေါ့ပြိမှန်တော့ဆောက်လို့ရေးကိုစလေလေတော်ဆန်းစုကြည်ဆိုတာပြည်သူလူထုရဲ့အတဲနှလုံးဒီတစ်ချက်လေကပါရဲ့လူယုံတော်ဟုတ်တယ်နော်ဒါဆိုလမ်းကျုံရှိနေပြီလေအပြင်ဖက်မှာလည်းလမ်းကျုံရှိတယ်အတွင်းဖက်မှာလည်းလမ်းကျုံရှိတယ်အာမင်ကိုက်ညီမှုစဉ်းစားတယ်လေဒါကြောင့်ဖခင်ကအချင်းတန်းနေပြီဒါပေမဲ့လူကာရှိမာလာတမန်တော်ဒီကတုံပေါ်မှာတော့ဆွတောင်းတယ်လေပြန်စင်းလာတော့ဝက်ယူပြန်လာလေ
ခဏလဲတာလေတပည့်တွေကနေထုတ်လို့မထွက်ဘူးတဲ့အဲ့ဒါနဲ့ယေရှုရောက်လာတော့အဲ့ဒီလူကလေတေမတက်တော့မှသွားတာလေတေပြီးလို့ထင်တာလေဟိုကောင်လေးကိုနှိပ်ဆက်တာလေတေမတက်မှတော့ပြီးမှနှက်ဆိုးထွက်တာလေဒါကြောင့်ထွက်ခါနီးကဒုက္ခတာရောက်တယ်အဲ့ဒါတားဖွားခြင်းဝေဒနာမဟုတ်လားကဲယေရှုကားရမတက်ခါနီးမှာလေမတက်ခင်စွတ်တော်တာနဲ့တက်ခါနီးစွတ်တော်တာတူလားတက်ခါနီးကချွေးကတွေးဖြုတ်စွတ်တော်တာလေတက်ရတယ်အဲ့ဒါကတားဖွားခြင်းဝေဒနာနော်အဲ့တော့ကဲပြန်ကြည့်မဆိုရင်အကူတူပြန်တဲ့ထုတ်ခါနေမှာစီကန်ချက်တွေခုပြီးကိုထုတ်တယ်လေဟုတ်တယ်နော်စီကန်ချက်တွေခုပြီးကိုထုတ်တာခုပြီးကိုထုတ်တာအဲ့တော့ထွက်ခါနေပူဆိုးတယ်မဟုတ်လားဒါပေမဲ့ဖခင်အလုပ်လုပ်ဖို့ပဲရည်ကြည်တာအာမင်အာမင်သဘောပေါက်လားဖခင်အလုပ်လုပ်ဖို့ပဲရည်ကြည်တယ်ကျွန်တော်ယုံကြည်သူတွေစွတောင်းဖို့လိုတယ်ဖခင်ကလုပ်မယ်အာမင်အာမင်ဒီတစ်ခေါက်ကတော့တကပါလုံးတုံခါတယ်မဟုတ်လားအေးမယုံကြည်သူတို့လုပ်မဲ့အလုပ်ကတော့ပြီးစီအောင်လုပ်ပြီငါဤသူတို့တည်းဆိုရင်ယုံကြည်သူအလုံးနဲ့ဆိုင်တယ်ခင်ဗျလည်းမလွတ်ဘူးမဟုတ်လားအေးဒါကြောင့်အချိန်ရောက်ပြီဆိုတာကျွန်တော်သဘောပေါက်တယ်နောက်ပိုင်းကျွန်တော်ပြောတော့မယ်ခန္ဓာပြည်ကိုပြေးတော့မယ်ဣသရေလပဲပြန်ပြောမယ်ခန္ဓာပြည်လေကြိုတံမြအရှိဖက်တရားဟောရာကျမ်းအခန်းကြီးနေနော်20ကနေပိတိတိဖတရားဟောရာအခန်းကြီး3အဲ့ဒီမှာဖတ်ရင်အာကောပတိုင်းဖာရှောင်းရှင်ပင်ဩကမီဤနိုင်ငံလို့ခေါ်တယ်စပေးမယ်နော်အဲ့တော့ဖခင်ကပြောတယ်မေတ္တာစာရေးခဲ့တာလေပါရှောင်းရှင်ပင်ဩကမြို့စာရေးတော့ပါရှောင်းရှင်ပင်စီမှာဘယ်လိုရေးဆိုရင်မိကြီးလမ်းတိုင်ငါတို့သွားမယ်တဲ့အာဗြဟံဣဇယာကုပြောထားတဲ့ဂျော်ဒန်မြစ်အနောက်ဖက်ခြမ်းကိုသွားမယ်မို့ကိုလည်းကိုပတ်ဆံနဲ့ဝယ်စားမယ်ရီကိုလည်းပတ်ဆံနဲ့ဝယ်တော့မယ်မိရှိကိုဖြတ်ခွင့်ပေးပါလို့တောင်းတာလေဖာရှန်ရှင်ပင်ဩကာမီကာဣသရေလမျိုးကိုစစ်တိုက်ဖို့ထွက်လာတယ်လေအဲ့ဒီကြောင့်ကိုကျမ်းစာမှာဒီလိုမှတ်တမ်းတင်တယ်ဖာရှန်ရှင်ပင်ဩကာမီရဲ့စိတ်လုံးထဲမှာထုံလွှားသောစိတ်ကိုထည့်ပေးတာတပြားလေမာနလေအခုလည်းပဲမြန်မာပြည်ချင်းကြီးလဲအဲ့ဒါများဖြစ်နေသလားထုံလွှားသောစိတ်လေတကယ်ဆိုရင်ဒီ2008နဲ့တွိုင်းသူတို့လည်းညီချမ်းတယ်လေသူတို့ပွားလဲတာရတယ်လုံးဝကွင်းလို့ချလွတ်စီချင်တယ်ကျွန်တော်ပြန်ထတ်တုံးတတ်တယ်လေပူချုနေဝင်ကနေပြီးမျိုးစီကျဲတာလေလူကိုတတ်တာလေစီးရောက်လောက်တာလေရှိအရေးဦးတန်းအရေးမလားနှစ်ထောင်ကုန်တော့ရွှေဝါတော်လန်ရေးအရေးဒါတွေ့တုံးတာလေအဲ့ဒါမျိုးစီဆိုင်တယ်အဲ့ဒါကအချင်းတန်ရေးရတယ်အချင်းတန်လေဒါကြောင့်အခုတော့အချင်းတန်သွားလို့မာနထစေတယ်တခုပြောပြမယ်နော်အခုနောက်ပိုင်းကွင်းဆက်နောက်ဆုံးပိုင်းတော့ပူချောင်းစံကူတုံးပြီးမြန်မာပြည်လွလာရဲ့ရအောင်လို့လွလာရဲ့ဖခင်ခေါ်တယ်မဟုတ်လားဟုတ်တယ်နော်မြန်မာပြည်အတွက်ကျေးဇူးရှင်လေအဲ့တော့นี่40ปีချမှာသူ့ရဲ့တမီးကိုပေါ်ပေါက်ခဲ့တယ်လေလူတုကောင်းဆောင်လေအခုတော့นี่90ပြည့်တဲ့ချိန်မှာတော့ပီတီရှာစီကလွတ်လာရတာမို့စစ်တက်လက်ထက်ကလွတ်လာရအပိုင်ရဖို့လေဖယားကလုံနေတလားလို့ကျွန်တော်စဉ်းစားတယ်တလားပူချောင်းဆိုင်မြူယူကနိုင်ငံရေးတမတောင်ဆန်းစုကြည်ပြီးမရှိတော့ဘူး
မရှိတော့လေသူပြီးအဲ့တော့တောင်ဆန်းစုကြည်က9နှစ်ပဲအုပ်ချုပ်တယ်မလား9နှစ်တက်တန်းလေသူကြရှင်လာရွေးတယ်လေတောင်ဆန်းစုကြည်အသက်က86နှစ်ရောက်သွားပြီဒီသူကြရှင်ရွေးကောက်ပွဲကိုနိုင်ပြီးမှသူကဆက်လုံးအသက်80ကျော်သွားပြီနောက်ခါပြည်သူလူထုကိုမအုပ်ဆောင်နိုင်တော့ဘူးအာကူလို့မရဘူးဒီချင်းကအကောင်းဆုံးချင်းဟာလေလုယာအာမင်ဆိုးနေပေမဲ့အားတော့ဖက်ကချင်းကြီးအကောင်းဆုံးဖြစ်တယ်ဟာလေလုယာအာမင်ဒါကြောင့်မြန်မာပြည်အတွက်ထွတ်မြောက်တဲ့လမ်းဖျားရှိတယ်ကဲနောက်ဆုံးကလည်းများနေပြီနော်ပါပလုံကနဲ့ပြန်တဲ့ချိန်မှာပိတ်မှန်တော့ဆောက်တယ်နေ့90မှာလေတရားဟောရငါမှာ9နှစ်ပြည့်တဲ့ချိန်မှာလွတ်တယ်ပြီးစီဥစားရတယ်လေစင်းရဲပြောက်လုံးရတယ်လေနေ့90ပြည့်တဲ့ချိန်မှာတော့ပိတ်မှန်တော့ဆောက်ရတယ်ဘာဆောက်ရလဲဟာခဲချန်ဟာခဲပရောဖက်ချန်အနာဂတိချမ်းမှာလေရှောလမုန်ဟာခဲကျမ်းမှာအဲ့ဒီကြောင့်ရေးတယ်ဒီပါပလုံကနဲ့ပြန်လာပြီးဆောက်တဲ့ပိတ်မှန်တော့အကြောင်းပဲရေးတာလေဟာခဲကျမ်းကလေရှောလမုန်ဆောက်တဲ့ပိတ်မှန်တော့မိပူတဲ့အသက်ကြီးတော်သူရှိတယ်မလားတဲ့ဘုရားပြောတာလေဟိုဟာနဲ့ဆိုင်တာကပါမှမဟုတ်ဘူးဟိုဟာတဲ့အချစ်တယ်တာလေပါပလုံနဲ့ပြန်ဆောက်တော့တလို့မဟုတ်ဘူးပေါ့ဒါမဲ့စီးရဲပြမှာဆောက်တာလေစင်းရဲပြမှာလေအဲ့တော့ခက်ခဲတဲ့ကြားထဲမှာအုတ်တရင်နဲ့ဆောရတယ်ကွာငွေလည်းမရှိဘူးကွာမဟုတ်လားအိုးကိုစားဖို့စွတ်တဲ့ငွေကိုတုံးရတယ်လေဘယ်လိုစင်းရတယ်လဲဒါမဲ့ဖယားတေးစိတ်ကြည်နေတာဟိုပိတ်မှန်တော်ထက်ဒီပိတ်မှန်ကိုငါအားရတယ်တဲ့တိုင်းနိုင်ငံရှိသမျှငါလုပ်ဦးမယ်တဲ့တလားလုပ်မယ်တဲ့ရွှေနဲ့ငွေငါပိုင်တယ်ဟာလေလုယာအာမင်နပတိနိခွန်စင်မြန်မာပြည်လွတ်မြောက်ဖယားကလွတ်ချင်းပေးတော့ကြောင့်ဝိညာဉ်ပိတ်မှန်တော့ဆောက်လာလိမ့်မယ်အာမင်လူတွေပြောင်းလဲမယ်စာတန်ကနိခွန်စင်နေဆက်ထားတယ်လေနေဆက်ထားတယ်လေဒါကြောင့်လူတွေငရဲကတည်းအများကြီးလွတ်မယ်အာမင်အသက်ရှင်တဲ့ဖယားကိုတည်သွားမယ်အာမင်နုထမှုဖြစ်လာမယ်အာမင်ဖယားကနိုင်ငံတော်တည်ထောင်ရင်ရွှေနဲ့ငွေဖယားပိုင်တယ်အာမင်ချမ်းသာလာမယ်အာမင်အာမင်အာမင်ဒါကြောင့်နိုင်ငံအတီးတီးမှာရောက်နေတဲ့မြန်မာပြည်သားတောင်ကစုတောင်းပေးဖို့လိုတယ်အာမင်ကိုယ်ချွေးနေစားနဲ့လည်းပါဝင်နေရတာလေဝန်တာတယ်ဒါပေမဲ့ဖယားစီမှာအယူခံဝင်ဖို့လေအဲ့ဒါကတော့မေ့လို့မရဘူးအားလုံးမတောင်းရှိတယ်မြန်မာပြည်အတွက်နေ့90ကျင်းစာကတော့တွေးကျင်းစာကတော့အခုလွတ်မြောက်တဲ့နေ့ရောက်သွားပြီနေ့90နဲ့နေ့ကျော်သွားပြီဧပြီလရောက်ပြီလေမဟုတ်လားအဲ့တော့အခုသူပြည်မှာနေ့400လို့ပြောပြနေ့430ကျော်တာပဲလေမဟုတ်လားအခုလည်းနည်းနည်းပါးပါးကျော်အဆုံးဖြားလို့ရှိတယ်တဘာဝလေဒါကြောင့်ဒါပေမဲ့ကျင်းစာကတော့နေ့90ပြည့်တော့ကြောင့်လွတ်မြောက်တဲ့နေ့ရောက်ယူပီလာနေ့ပေါ့အာမင်အာမင်ဒါကြောင့်ဖျားသခင်ကအလုံးလုံးမဲ့နေ့ရောက်ပြီဆိုတော့ကျွန်တော်တို့နားလည်လို့ရတယ်ဒါကြောင့်မြန်မာပြည်သူပြည်သားရှိတဲ့မြို့မှာရှိတဲ့နိုင်ငံမှာရှိတဲ့လူတွေကျွန်တော်တို့အယူခံဝင်ဖို့လိုတယ်အဲ့တော့ငါဤတူတမြေအော်ရှိတံဝေးတော့ပြီကအော်တာငါကြားတယ်အာမင်အာမင်ငါလူမျိုးရဲ့အော်ရှိတံငါစီတက်လာပြီတဲ့ဒါကြောင့်ခန္ဓာပြီကိုပုတ်ဖို့ငါဆင်းလာပြီတဲ့မဟုတ်လားဖះဆင်းလာပြီဆိုပွဲတင်ပြီအာမင်အာမင်အာမင်ဖះလှုပ်ပြီဆိုလှုပ်ပြီလေဒါကြောင့်မြန်မာပြည်လွတ်လပ်ရေးကရတာစာတန်ချေလေမှုအောက်မှာရောက်သွားလို့မဟုတ်လားအခုကဖះလက်ထပ်ပြန်ရောက်တဲ့ရွေးရမယ်ရဲ့နိလာပေါ့
အချိန်တန်သွားပြီဆိုတော့ကိုမြင်လို့ရတယ်အရောက်တိုင်းပေါ်ဖျားကုန်ကြည့်ပြပါစေအာမင်